ယနေ့ညယတ္တိယဆိုတဲ့တရားဤတန်းအနေအားဖြင့်အနုဓမ္မတုတ်တံမဗုဒ္ဓဘာသာဝင်အစစ်အမှန်တို့သည်ယုတ္တယံမှာညီငွေမှုများစွာဖြင့်နေထိုင်ပါれခံစားမှုဝေဒနာတရားကိုညီငွေမှုများစွာဖြင့်နေထိုင်တယ်မှတ်သားမှုတင်ညာတရားမှာညီငွေမှုများစွာဖြင့်နေထိုင်ပါれစေဇောမှုသင်္ကာရတရားမှာညီငွေမှုများစွာဖြင့်နေထိုင်တယ်တိတမှုဝိညာဏတရားမှာညီငွေမှုများစွာဖြင့်နေထိုင်ပါれဘုရားတပည့်တို့ဤနေနည်းတဲ့တရားနာပရိသတ်ဘုရားတပည့်တို့သည်ခန္ဓာ၅ပါးမှာညီငွေမှုများစွာဖြင့်နေထိုင်တယ်ပရမဂုဏနံပါတ်1အချက်အနေနဲ့ဘုရားတပည့်တွေဘယ်လိုနေပါလဲခန္ဓာငါးပါးမှာညီငွေမှုများစွာဖြင့်နေထိုင်တယ်။ဒါဖြင့်ခန္ဓာငါးပါးမှာမညီငွေပဲနဲ့ပျော်နေတယ်ဆိုရင်ဘုရားတပည့်မဟုတ်ဘူးပေါ့။ဟုတ်လား။မြတ်စွာဘုရားဟောသောတရားတော်များသည်တစ်လုံးဆိုတစ်လုံး၊တစ်ချောင်းဆိုတစ်ချောင်း၊တစ်ပိုက်ဆိုတစ်ပိုက်လူတွေကိုညင်ကြမ်းစေတယ်။မအေးချမ်းသေးတဲ့နှလုံးသားတွေကိုအေးချမ်းမှုပေးတယ်။ဘုရားတရားနာလိုက်လို့ရင်ထဲမှာမိတောက်တယ်ကြားဘူးလားကြားပါပါဘုရားဒါပြင်အခုပထမအဦးဆုံးဒီတရားလေးမှာအနုဓမ္မတုတ်တန်တရားနဲ့ယောညီစွာနေတယ်တရားနဲ့ယောညီစွာနေတယ်ဆိုလို့ရှိရင်အခုပထမအဦးဆုံးအနုဓမ္မတုတ်တန်မှာပါတဲ့စကားတည်းပေတံပဲကိုတရားနဲ့ယောညီစွာနေသလားမနေသလားဆိုတာအဲ့ဒါပေတံပဲတရားနဲ့ယောညီစွာနေတဲ့ပုဂ္ဂိုလ်တို့သည်ယုတ်တရားမှာညီငွေမှုများစွာနဲ့နေတယ်ဝေဒနာမှာညီငွေမှုများစွာနဲ့နေတယ်။သင်ညာမှာညီငွေမှုများစွာနဲ့နေတယ်။သင်္ခါရမှာညီငွေမှုများစွာနဲ့နေတယ်။ဝိညာဏမှာညီငွေမှုများစွာနဲ့နေတယ်။နိဗ္ဗိတဉာဏ်လို့ခေါ်တယ်။ตาရနေတာလား။ตาရနေတာ။ဘုရားတပည့်တို့ဒီခန္ဓာ၅ပါးမှာตาရနေတယ်လို့ဘုရားကဟောလား။ဟတော်ပြည့်ရင်တရားနဲ့ညောင်ကြီးစွာကျင့်သောပုဂ္ဂိုလ်များသည်ခန္ဓာ၅ပါးမှာညီငွေပြီးတော့နေပါတယ်နံပါတ်1ချက်သိသွားတယ်ဟုတ်လားဒါပြင်အဲ့ဒီပေတံနဲ့ကိုကိုကိုတိုင်ဖို့တရားနဲ့ညောင်ကြီးစွာနေတဲ့သူတွေကအိတ်သာမစ္စရိယာခေါင်းပါပါတယ်ဘာခေါင်းပါလဲအိတ်သာမစ္စရိယာပါပရမအုဆုံးဒီနေ့ဟောမယ့်ယတ္တိယဆိုတဲ့တရားတွေဒီအားနေပြီးတော့ခြေစင်းပြိုးနေရတာဟုတ်လားယတ္တိယဘုရားရှင်ရဲ့သာသနာထဲမှာနေရာတစ်ခုရှာကြရမယ်ဒီညဟုတ်လားကို့အတွက်နေရာရှိသလားမရှိဘူးလားဒီတရားပြန်သိလိုက်ဘလို့ပဲကြည်လိုက်ကြည်လိုက်ညနာကိုကြည်ကြည်စကားထဲမှာပဲနားထောင်နားထောင်လမ်းလျှောက်တဲ့အမူအရာမှာပဲကြည်ကြည်သူ့ကိုကြည်ပြီးတော့မေတ္တာစိတ်ပေါက်ရမယ်ဟုတ်တယ်နော်သူ့ကိုကြည်ပြီးသူပြောတဲ့စကားကိုနားထောင်ပြီးတော့မေတ္တာစိတ်ပေါ်လာရမှာငါတို့ကဗုဒ္ဓဘာသာငါတို့ကသာသနာကိုကြီးညိုတာငါတို့လောက်သာသနာကိုစောင့်ရှောက်နိုင်တဲ့လူစပူမာတလူရှိရောလားဟဲ့တို့သားရင်ထိတ်တန်းမှနေတယ်ပြောတာပြောနေတယ်တယောက်နဲ့တယောက်လည်းကြည့်လို့မရဘူးနော်အဲ့လိုမျိုးဖြစ်တဲ့လားဖြစ်ပါဘူးမဖြစ်သင့်ဘူးရင်ထဲမှာတရားရှိတဲ့သူတိုင်းဒီလူတိုင်းကိုလူတိုင်းကိုလူတိုင်းကိုပြုံးပြီးကြည့်နိုင်တယ်ဟုတ်လားတရားမရှိရင်လူတိုင်းကိုလူတိုင်းကိုလူတိုင်းကိုမျက်မှောင်ကြုတ်ကြည့်တယ်ဟုတ်လားအဲ့တော့ပရမအုဆုံးနှီးပေးခဲ့တယ်တရားရှိသလားမရှိသလားမျက်ခုံးကိုယဉ်ကြည့်တရားရှိသလားမရှိသလားဘယ်ကိုယဉ်ကြည့်မလဲမျက်ခုံးကဒီလိုဖြစ်နေတယ်ဆိုရင်လုံးဝတရားမရှိမျက်ခုံးလေးကပြည်ပြည်ရော့ရော့ကလေးနဲ့နှာခမ်းလေးပြုံးနေတယ်ဆိုရင်တော့လိန်နေတာလည်းဖြစ်ရင်ဖြစ်နေကောအဲ့တော့တရားရှိတယ်ဆိုတဲ့ပုံကိုယ်တွေကတိတာနဲ့လိန်လို့ရလားမရပါဘူးဗျာမျက်လုံးချင်းကြည့်တဲ့အခါမှာလိန်လို့ရလားမရပါဘူးဗျာအဲ့တော့ဒီနေ့ညဟောမယ့်တရားလေးကပရမအုဆုံးအနေနဲ့ဖရာရဲ့တပည့်တို့ဒီခန္ဓာ၅ပါးမှာညီငွေစွာနဲ့နေတဲ့အတွက်ကြောင့်ဩမမြဲသောတရားပြေပါရကဩစင်သောတရားပြေပါရကဩအဆုံးမရတဲ့တရားပြေပါရကဟူ၍များသောညီငွေချင်းရှိသည့်ဖြစ်၍နေတတ်ပါပေတဲ့ရူပံရူပိယုတ်တရား၌နိဗ္ဗိတာဘူလောမြာသောညီငွေချင်းရှိသည်ပြည့်ဝဝိဟရတံနေတ္တပိရေယောဂီပုဂ္ဂိုလ်ယဟံပုဂ္ဂိုလ်တိရူပံယုတ်တရားကိုပရိဇာနာတိ
โอ้มะเมยโตเตยะซินเยโตเตยะอโสเมยโตเตยะบาหูล้วยป้ายป้ายจาจาติเมนบาเบรอหินัมเบอร์2เฉ็ดยุทธยาวินยิงงวยล่ะรอโอ้ถ้ามะเมยดาเลยถ้าซินเยดาเตยะเลยถ้าอโสเมยดาเตยะเลยลูกป้ายป้ายจาจาติตัวมะห่วยกูว่ายุทธิเมนได้ถ้างาป้ายดาถ้างาไอ้ชิงาไอ้ชิก็ล่ะไม่ยันน่ะဟုတ်လားအဲ့ဒါတွေကဘာဖြစ်တာယုတ်တရားကိုမငင်းငွေတော့ကိုပိုင်တယ်လို့ထင်တယ်ယုတ်တရားကိုငင်းငွေတယ်ဆိုတော့ဩမြဲမှာမမြဲပဲကိုပိုင်တယ်လို့ပြောနေကိုအယူပေါ့ဟုတ်လားဘယ်နေရာမြဲတာရှိတယ်ရှိပါဘူးဘယ်နေရာမှာမြဲတာမရှိဘူးကိုကျမ်းမာရေးအောင်မြဲလားမမြဲပါဘူးဒါပေမဲ့မမြဲသောတရားတွေဘောကိုလက်မထောင်နေတယ်ငါငါငါလက်မထောင်နေဘုရားသာသနာထဲမှာအဲ့လိုပုံကမျိုးနေရာမရှိဘူးဟုတ်လားသူတို့အတွက်နေရာမရှိပါဘူးဘုရားသာသနာထဲမှာဒီတော့ယုတ်တရားကိုညီငွေတဲ့ပုဂ္ဂိုလ်ကယုတ်တရားကိုအမှန်တိုင်းပိုင်းခြားရသိပါပြီရူပံယုတ်တရားကိုပရိသနာပိုင်းခြားရသိသည်ရှိသောရူပံမယုတ်တရားမှပရိမုစတိတဏှာလည်းမပါမာနလည်းမပါဒိဋ္ဌိလည်းမပါပဲနဲ့မန်းစွာမသွေဘူးလူမြောက်ပါပေတော့ဤယုတ်ကိုပိုင်းပိုင်းခြားခြားမမြဲဘူးလို့တေချာသိသွားတဲ့ပုဂ္ဂိုလ်ကယုတ်တရားကနေလွတ်သွားပြီဘယ်လိုလွတ်တာလဲမတွေ့တာပဲနဲ့လွမြောက်သွားတာနိဗ္ဗာန်ကိုရောက်တယ်ဆိုတာဟာခန္ဓာ၅ပါးကနေပြီးတော့တွေ့တာမှုမရှိဘဲနဲ့လွမြောက်တာပေါ့နိဗ္ဗာန်ရောက်တယ်လို့ခေါ်တာတရားနာပရိသတ်ကကုသိုလ်ကောင်းမှုလုပ်ပြီးတိုင်းဘာဆိုတောင်းလဲသူတော်ကောင်းများနောက်ကမပါတော့သူတော်ကောင်းများနိဗ္ဗာန်ကုသိုလ်ကောင်းမှုတွေလုပ်ပြီးတိုင်းဘာကိုဆုတောင်းလဲနိဗ္ဗာန်ကိုဆုတောင်းတယ်ဒါဖြစ်ရင်နိဗ္ဗာန်ဆိုတဲ့နေရာမျိုးကမြင့်မနေဘူးလားမြင့်မနေဘူးလားမြင့်သောအရာမြတ်သောအရာကိုတောင့်တတဲ့အခါမှာကိုယ့်ရဲ့ပေးဆပ်မှုကလည်းပဲမြင့်မြတ်မှုတွေပေးဆပ်ရလိမ့်မယ်နော်ထိုက်တန်သောအရာရာတိုင်းမှာထိုက်တန်တဲ့ပိဆက်မှုမရှိဘဲနဲ့လိုချင်တဲ့အရာကိုမရဘူးဟုတ်လားဒီဘက်တစ်ထိပ်ကနေဟိုဘက်လမ်းထိပ်ကိုသွားချင်လို့ရှိရင်အနည်းဆုံးခြေလမ်း၄၅၀လောက်တော့မလျှောက်ပါဘူးလားအဲ့ဒါကိုခြေတလမ်းနဲ့ရက်နေတဲ့သူဟိုဘက်လမ်းထိပ်ရောက်ပါမလားမရောက်ပါဘူးဗျာအဲ့ဒါရုပ်တည်ပဲနိဗ္ဗာန်သွားချင်တယ်ပြောပြီးတော့ဒါငါဟာငါဟာငါဟာဒါကငါသားငါသားဟိုဟာကငါယံသူငါယံသူဒီဟာကငါဆွေမျိုးငါဆွေမျိုးအဲ့ဒီလိုထထဩနေတော့နိဗ္ဗာန်ရောက်မလားရောက်ပါဗျာရုပ်တရားမှာတအားတွေ့တာနဲ့တဲ့ဒီတော့အဲ့ဒီလိုပုံကိုမျိုးတွေဖရာသာသနာထဲမှာနေရာမရှိပါနေရာရှိလားရှိပါဗျာအဲ့တော့ဘုရားသာသနာထဲမှာဘယ်လိုလူမျိုးတွေနေရာရှိတယ်လဲဆိုတော့မြတ်စွာဘုရားဟောတာတဲ့ဥပရိဝတ္တတုတ်တံကိုကိုးကားပြီးတော့ဟောပါမယ်ဟုတ်လားဘိက္ခုဝိမယံတို့မြတ်မှုจิตတာတို့ယေကေစီသမနာဝါအခြင်းမမတာတဘာသာသောယဟံတို့တည်တော်၎င်းယေကေစီပြမနာဝါအခြင်းမမတာတဘာပါကုန်သောဘုံနာပညာရှိတို့တည်တော်၎င်းအေဝံဤသို့ရူပံယုတ်တရားကိုအပညာယထူသောဉာဏ်ဖြင့်သိကြကုန်၍အိဝံဤသို့ရူပသမုဒယံယုတ်တရားဤဖြစ်ကြောင်းတရားကိုအပညာယထူသောဉာဏ်ဖြင့်သိကြကုန်၍အိဝံဤသို့ရူပနိရောဓံယုတ်တရားဤချုပ်ခြင်းကိုအပညာယထူသောဉာဏ်ဖြင့်သိကြကုန်၍အိဝံဤသို့ရူပနိရောဓဂามိနေယုတ်တရား၏ချုပ်ရာသို့ရောက်စေတတ်ပေသောပฏิပဒံအကျဉ်းမှန်တရားကိုအပညာယထူသောဉာဏ်ဖြင့်သိကြကုန်၍ရူပတ္တယုတ်တရား၌နိဗ္ဗိဒါယညီငွေခြင်းအကျိုးငါရူပတ္တယုတ်တရား၌ဝိရာဂယတမ္မမှုကင်းစေခြင်းအကျိုးငါရူပတ္တယုတ်တရား၏နိရောဓယချုပ်ငြိမ်းခြင်းအကျိုးငါပฏิပန္နာကျင့်ကြံကြကုန်သည်ဟွန်တိပြစ်ကြပါပေကုန်၏ဘိက္ခဝေမယံတို့မြတ်ဟုจิตာတို့တေသမနမြမနာထိုကဲ့သို့ယုတ်တရား၌ညီငွေစေခြင်းကယုတ်တရား၌ဆက်ဆုပ်စေခြင်းက
ယုတ်တရားဤချုပ်ငြိမ်းခြင်းအချင်းချင်းကြပေကုန်သောယဟံဘုံနာသူတော်ကောင်းတို့သည်သုပတိပန္နကောင်းစွာချင်းချင်းကြကုန်သည်ဟောတိဖြစ်ကြပါပေကုန်၏ဘိက္ခုဝေယံတို့မြတ်ဟုချက်သားတို့ယေသမဏဗေမဏအချင်းယဟံဘုံနာသူတော်ကောင်းတို့သည်သုပတိပန္နကောင်းစွာချင်းချင်းကြကုန်သည်ဟောတိဖြစ်ကြပါပေကုန်၏ เตตมนะเปมนะโจเกตุก้องสวาจัญจัญจะเปกงโตยะหังบุญนาตุรอก้องโตติอิมะตะเมนตัมมะวินะเยอีตัมมะวินะยะหุโสอะเปโตงาเบยาศีลโกโรเมยีตาตนาโรเตไนกาตันติเท่ายาติยายัตติยายาจาบะเปกงอิหุยเวภะคะวาตงโลกาโตตะเมสวาเปยาศีลโกโรเมจิติ อวสากังสวามะตวยโหเจรโรมุเกบาเบโรตะติสาธุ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 สา
န်တိုင်းသိမြင်ရမယ်နံပါတ်2ပါကိုသိမလဲဖြစ်ကြောင်းတဏှာဖြင့်ပရမယုတ်တရားကိုသိရမယ်ဆိုတာဒုက္ခသစ္စာကိုသိတာယုတ်တရား၏ဖြစ်ကြောင်းကိုသိတယ်ဆိုတာသမုဒယသစ္စာကိုသိတာယုတ်တရား၏ချုပ်ခြင်းကိုသိတယ်ဆိုတာနိရောဓသစ္စာကိုသိတာယုတ်တရား၏ချုပ်ရာသို့ရောက်စေတသောအကျင့်မှန်ကိုသိတယ်ဆိုတာမတ္တသစ္စာကိုသိတာဒီသစ္စာလေးပါးကိုသိအောင်လို့ပွားများအားထုတ်ရွယ်အရာရာတိုင်းအမှုရာတိုင်းမှာသစ္စာလေးပါးပဲမြင်နေတယ်အမှုရာတိုင်းမှာဘာကိုမြင်လဲဒါဖြင့်တရားနာပရိသတ်ကိုအကျဉ်းချုပ်အပြင်သစ္စာလေးပါးခွဲပြအခုဘာလုပ်နေကြလဲထိုင်နေတယ်အခုဘာလုပ်နေကြလဲဟုတ်ပြီထိုင်နေတယ်ထိုင်နေတော့ဒီထိုင်နေတဲ့ခန္ဓာကိုယ်ကြီးတည်းဟူသောဤခန္ဓာကိုယ်မှာဓာတ်ကြီးလေးပါးမပါဘူးလားဒါဖြင့်ဒီဓာတ်ကြီးလေးပါးကိုဦးဇင်းတို့တွေရှာကြည့်ရအောင်ထိုင်နေတဲ့ဒါရုပ်လို့ကိုကပြောချင်တာကိုရုပ်ဆိုတာအခြေခံအားဖြင့်ဓာတ်ကြီးလေးပါးထိုင်တဲ့နေရာမှာပထဝီဓာတ်ကိုရှာကြည့်ရအောင်ဟုတ်လားထိုင်တဲ့နေရာမှာဘာကိုရှာကြည့်မလဲဘယ်နေရာမှာတွေ့မယ်လို့ထင်တယ်လဲစဉ်းစားကြည့်ဦးဇင်းပြောပြဟုတ်လားပြောပြီထိုင်တယ်ပထဝီတက်ဆိုတာကခတ်မာခြင်းသဘောရှိတယ်။ဘာသဘောရှိ?လွယ်လွယ်ပြောရင်ကြိုင်လို့ရတယ်၊ထိလို့ရတယ်။ဟုတ်လား။ဒါဖြစ်ရင်ထိုင်နေတဲ့နေရာမှာဘာကိုခံစားလို့ရတယ်လဲဆိုတော့တင်ပါနဲ့ကြံပြင်းနဲ့ထိနေတယ်။ဒီထိလို့ရတဲ့သဘောလေးကိုဘာဖြစ်ခံစားမိတယ်။ဟုတ်လား။နောက်တစ်ခုလက်လက်ချင်းထိနေတယ်။သို့မဟုတ်6ရောက်6ရောက်ချင်းထိနေတယ်။တနေရာရာကိုအာရုံပြုလိုက်ခြင်းအပြင်ထိနေတာပထဝီတက်သွားတယ်ဟုတ်ပြီလားထိလို့ရလားဗာတက်လေပထဝီတက်ဟုတ်ပြီပထဝီတက်ကိုသွားတွေ့ထိုင်တာဒီငါလည်းမဟုတ်သူလည်းမဟုတ်ပထဝီတက်တတ်တတ်ဖြစ်သည်သွားတွေ့နော်ဟုတ်ပြီဒီထိုင်နေတဲ့နေရာမှာဝါယောတက်ကိုရှာကြည့်ရအောင်ဒီတော့ဝါယောတက်ကဒီနေရာမှာမသိတော့ဒါမှမှန်းစပြီးတော့သိရမယ်လေဖြတ်တယ်ဆိုတာကြားဘူးလားမှန်ပါပါဘုရားလေဖြတ်တဲ့သူလှုပ်လို့ရလားမှန်ပါပါဘုရားထိုင်လို့ရလားဩဒါဆိုတည်သွားပြီ။ဟိုတရားနာပရိသတ်ထိုင်နေတယ်။ဘာဖြစ်လို့မတ်လို့ရတာလဲ။ဝါယောတကထောက်ခံထားတာ။ဟုတ်လား။ဝါယောတကထောက်ထားတဲ့အတွက်ကြောင့်မလို့မတ်နေတာ။တကယ်လို့အဲ့ဝါယောတအာမကောင်းတော့လို့ရှင်ထောက်မတ်ထားလို့မရဘူး။ဒါတော့ဒီထိုင်နေတဲ့အနေအထားမှာဝါယောတထောက်ခံထားပါလားမှန်းစပြီးတော့သွားသိ။နော်။ဟုတ်ပြီဝါယောတထိုင်နေတာဒီဝါယောတထောက်ခံ၍ထိုင်နေတာဖြစ်သည်သူလည်းမပါငါလည်းမပါယုတ်တတတဖြစ်ပါသည်ယုတ်ကိုမြင်သွားပြီဟုတ်ပြီထိုင်တဲ့နေရာမှာတေဇောဓာတ်ရှာကြည့်မယ်တေဇောဓာတ်ရှာကြည့်တဲ့အခါကျတော့ဘယ်နေရာမှာသွားတွေ့ပုဂ္ဂိုလ်လည်းမဆွဲဘူးတတ္တဝါလည်းမဆွဲဘူးလက်လက်ချင်းထိထားတယ်နှွေးနေတာသွားတွေ့ခြေတော်ခြေတော်ချင်းထိထားတယ်နှွေးနေတာကိုသွားတွေ့တင်မားနဲ့ကြမ်းပြင်းနဲ့ထိနေတာနှွေးနေတာကိုသွားတွေ့အဲ့ဒီအနှွေးတက်ကပါလဲတေဇောဓာတ်ပေါ်ဩထိုင်နေတာဒီအငွိတဖြစ်တဲ့တေသောတ္တလင်ထိုင်နေသည်ပုဂ္ဂိုလ်လည်းမပါတ္တဝါလည်းမပါ
ငါလည်းမဟုတ်သူလည်းမဟုတ်ယုတ်တတတဖြစ်ပါသည်တေသောမြင်သွားတယ်ဟုတ်လားအဲ့တော့ထိုင်နာတူလားငါလားပုဂ္ဂိုလ်လားတတဝါလားဒီသောတံသွားတွေ့နော်အဲ့တော့ထိုင်နေတဲ့နေရာမှာအဘောတက်ကိုသွားပြီးရှာကြည့်ရအောင်အဘောတက်ကိုရှာကြည့်တယ်ဆိုတော့အဘောတက်ရဲ့တဘောဟာနေရာကနေပင်နေရာကိုရေဒီဘက်ကနေဘက်ကိုဆင်းလိုက်မြင်ရာကနေနေရာကိုဆင်းလိုက် အခုထိုင်နေတဲ့နေရာမှာလူကလေးနေတဲ့သဘောတပါးဝါမခံစားမိဘူးလားခံစားမိတယ်ထိုင်နာနေအခုထကြည့်လိုက်ပါလားလေးနေတယ်နော်မပေါ့အဲ့ဒီလေးလို့ပြကြနေတဲ့သဘောတရားလေးအခုခြေထောက်ခြေထောက်ချင်းပြထားတဲ့အခါမှာလေးပြီးပြနေတဲ့သဘောလေးခံစားရတယ်မလားအဲ့ဒီလေးပြီးပြနေတဲ့သဘောလေးဒီအာဘောတိုင်းသဘောဘာရဲ့သဘောလဲစောရကတော့လာမတက်နော်ဒီနေရာမှာရှင်ပြရေလည်းမတွေ့ပဲနဲ့အာဘောတက်လို့ပြောမလားဒီလိုစောရကမတက် ဥမာကျနမူနာတစ်ခုပြပြဒီနေရာမှာအာဘောတက်ကိုပြဒီမှာလက်ဟိုက်လက်ကလေးချနေတာထောင်လိုက်တယ်ပြန်ငှိုက်ကြပါလားဘာဖြစ်လို့ငှိုက်ကြပါလဲလေးတယ်အာဘောတက်ကတဘောဘာရဲ့တဘောလဲအာဘောတက်ရဲ့တဘောတို့ဒီလေးပြီးတော့ကြပါတယ်ဆိုတော့တဘောရှိတယ်အဲ့မှာအာဘောတက်ရှိတယ်ဒီတော့ကိုကဘာပြောရမလဲထိုင်နေတာဒီပုဂ္ဂိုလ်လည်းမပါတတ္တဝါလည်းမပါအာဘောတက်တာထိုင်နေတာဖြစ်ပါသည် တလေးမျိုးကိုကွဲတွေ့နော်ဒီတော့ထိုင်နေတာဒီပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ဒါကြည်လေးပါပဲထိုင်နေတယ်နံပါတ်1အနေနဲ့သွားတွေ့လိုက်ဒါဆိုသူရုပ်ကိုတကယ်မြင်သွားပြီကိုလှထိုင်နေတာလည်းမဟုတ်ဘူးမမြထိုင်နေတာလည်းမဟုတ်ဘူးသူပုဂ္ဂိုလ်တတ္တဝါတန်တန်မှာဆွဲဘူးရုပ်ကိုရုပ်တိုင်းပရမတ္ထစီတိုင်းရောက်သွားတယ်အဲ့တော့သူဒီတကယ်ရုပ်ကိုမြင်သွားပြီဖရာတပည့်ဖြစ်ပါပြ
ောင်းပြောမယ်နော်မဟုတ်ဘူးသူဒီတန်တန်မှာဆွဲနေတယ်သူ့ရဲ့ဉာဏ်လုံးတက်မှာပြညတ်ကြီးကိုတန်တန်ကြီးကိုပဲထင်ခတ်နေတာသူပရမတ္ထစီရောက်မှာပါဘူးအဲ့တော့သူဒီဖះလိုချင်တော့ဖះအလိုတော်အရာမြင်ခြင်းမဟုတ်ဘူးဒါကြောင့်မလို့လဲအဲ့ဒီပုံကိုမျိုးတွေအကျွတ်တရားမရတာသူမြင်တာဒီကိုလှကိုပဲမြင်သူမြင်တာဒီကိုကိုကိုပဲမြင်ငါလို့ပဲမြင်ငါဆိုတာပြောက်ဖို့အတွက်ဓာတ်ကြီးလေးပါအထီးကိုမြင်ရမယ်။ယုတ်ကိုမြင်ပြီးဒါဆိုလို့ရှိရင်ယုတ်တရားကြီးအကြောင်းတဲ့။ယုတ်တရားပါအကြောင်းဖြစ်တယ်လေ။အာဟာရတမှုတရားအာဟာရဤဖြစ်ခြင်းကြောင့်ရူပတမှုတရားယုတ်တရားဖြစ်ပါ၏။အာဟာရကြောင့်ယုတ်ဖြစ်တယ်။အဲ့အာဟာရတကူလေမြတ်စွာဘုရားရဲ့အလိုတော်ရတီကာကဖွင့်တော့မနောသင်စေတနာအာဟာရစေတနာစေတနာကြောင့်ထိုင်တဲ့ယုတ်ဖြစ်တယ်။အခုဒီစိတ်တဒုက္ခသားများဒီတရားကိုနာကျင်စိတ်မရှိရင်ထိုင်နေပါမလားအခုနာကျင်နေဆိုတဲ့ဆန္ဒနဲ့ထိုင်နေတာမလားဆန္ဒမပါစေတနာမပါမထိုင်ဘူးဆန္ဒနဲ့စေတနာထိုင်လုံးမယ်ဆိုတဲ့ဆန္ဒနဲ့စေတနာကြောင့်ဆန္ဒစေတနာအကြောင်းတရားဖြစ်တဲ့အတွက်ကြောင့်ထိုင်တဲ့ယုတ်အကြောင်းတရားအကျိုးတရားဖြစ်နေတာဒီလိုမြင်လိုက်တယ်ယုတ်တရားရဲ့အကြောင်းတရားကိုမြင်လိုက်ပါပြီထိုင်ကျင်လို့ထိုင်နေတယ်ထိုင်လိုက်ပါအောင်လို့တိုက်တွန်းလို့ထိုင်နေပါတယ်သိသွားပြီဟုတ်လားဟုတ်ပြီထိုင်တာကိုသိလမ်းလျှောက်လမ်းလျှောက်တဲ့နေရာမှာလျှောက်လိုက်စမ်းခြေလှမ်းလိုက်စမ်းဆိုတဲ့စေတနာကြောင့်လှမ်းတာအဲ့စေတနာမပါရင်မလှမ်းဘူးဟုတ်လားအာဟာရတမှုတရားမနောသင်စေတနာဟာရာတိဟုသောစေတနာကိုအကြောင်းခံ၍ရူပတမှုတရားလှမ်းခြင်းတိဟုသောယုတ်တရားဖြစ်ပါ၏ဒါဆိုအကြောင်းကိုသိပါပြီဟုတ်လားအကြောင်းတည်တော့ယုတ်အကြောင်းကိုတည်နှစ်ခုတည်သွားပြီသမှုတရားသစ္စာတဏှာကိုကြီးပဲအများအားမပြောနဲ့လက်ရှိယုတ်တည်ယုတ်တည်ယုတ်တည်ဘာကြောင့်ဖြစ်တယ်လဲဆိုတာကိုပြရအောင်နော်ဘာဖြစ်လို့ထိုင်တာလဲဘာဖြစ်လို့လမ်းလျှောက်တာလဲဘာဖြစ်လို့စကားပြောတာလဲဘာဖြစ်လို့လှည့်ကြည့်တာလဲဘသူကြောင့်လှည့်ကြည့်နေကြစေတနာကြောင့်တဏှာပြန်စန္ဒကြောင့်စန္ဒနဲ့စေတနာကြောင့်ယုတ်တည်ယုတ်တည်ဖြစ်နေတယ်လို့တည်အကြောင်းကိုတည်ဟုတ်ပြီဒါဆိုရင်ဘယ်အချိန်မှအဲ့ဒီယုတ်ချုပ်သွားလဲအကြောင်းတရားချုပ်သွားတဲ့အချိန်မှာယုတ်တရားချုပ်သွားတယ်။အကြောင်းတရားကထိုင်ကျင်သေးတယ်ဆိုတဲ့ဆန္ဒနဲ့ထိုင်လိုက်စမ်းဆိုတဲ့စေတနာပုံသွားလောက်ကတော့ထပါဘူး။ဟုတ်တယ်မလား။ဒီတော့ထိုင်တဲ့ယုတ်ချုပ်ငြိမ်းတဲ့အချိန်ကြီးအကြောင်းချုပ်တဲ့အချိန်မှာသူချုပ်သွားလိုက်တယ်။အကြောင်းကစေတနာကစက်ထိုင်ဖို့စေဆန္ဒလည်းမရှိတော့ဘူး။စက်ထိုင်နေစမ်းလို့စေတနာလည်းမရှိတော့ဘူး။အကြောင်းလည်းမရှိတော့ဘာလုပ်လဲ။ထသွားတာပေါ့။ဟုတ်တယ်မလား။အဲ့တော့အကြောင်းမရှိတော့ရင်ယုတ်လည်းမရှိတော့အကြောင်းတွေဆက်ရှိနေလို့ယုတ်တွေဖြစ်နေတယ်ထိုင်ယုတ်ပါလောက်ဘာကြောင့်ဖြစ်လဲထိုင်လိုက်စမ်းဆိုတဲ့အကြောင်းရှိနေလို့
Babilo Zagabio, a yokin it all. Pure like sun, so they say, and a junction in loop. Babilo, 8 days, so they yokin it up. 8 like bar, so they say, and 8 chandes, so they stand up chanelo. He said, another machine, and he looked him a loop. Hola? Hobby, the solution, Yodia, a choking with me and Wabi, Nirora Tessa, Tatanga Nirora, it to me and it. Below Lomalay, Dari will be on below Lomalay. Diana Breda go on a good sense agent. เอ่อล่ะดิกูเมียนเนี่ยยกโกแล้วผิดมั้ยผิดมั้ยติดิชุบตัวล่ะแล้วติดิยกแกบ้าจ้องผิดเนี่ยล่ะสว่าล่ะติดิอะห่าดิติอ๋อบ่าละว่ามะแลเนาะสรรษาดาผิดดิตติธาแม้บ่าละว่ามะแลตติธาแม้ตติมะหมูยังกูเวรกูจี้ตองมาเมียนตติหมูတော့မျိုးလေးပါเมียน ဒါတော့ကိုယ့်ရဲ့အမူအရာတိုင်းကဖြစ်ခြင်းနဲ့ချုပ်ခြင်းကိုမြင်ဖို့ဆိုတာတတိထားဒါကြောင့်တတိပဋ္ဌာနတတိပဋ္ဌာန်တရားရေကိုပေါ်လာတာပါဟုတ်လားအဲ့တော့တို့ဘုရားဘာသာတွေကိုစိတ္တဒုက္ခလမ်းမစိတ္တဒုက္ခမိသားစုသူတော်ကောင်းများမှန်ပါဗျာနည်းနည်းသူအေးသွားတဲ့ခါကျတော့ဟိုနောက်ကမှာပါတော့စိတ္တဒုက္ခမှာသူတော်ကောင်းများမှန်ပါဗျာနိဗ္ဗာန်ရောက်ခြင်းလားမှန်ပါဗျာနိဗ္ဗာန်ရောက်ခြင်
sik si la si la ko nok ka ma chaung si da dukha ma tu ro kaung ya si la chin chin sik si la si la ho pi chin chin sik si de so aku ho ni de tissa le ba ta ya de ma naw song akha ya ja tati tha me so da me ga tissa bwa ra ba tati tha de so da ba bwa ra le ရှင်ဘုရားဘာကြောင့်မလို့တတိထားတာကိုမက္ကသစ္စာပွားတယ်လို့ပြောတာလေဆောရကမေခွန်လေးမေးကြည့်လိုက်ကိုဘကိုပြန်ဖြေကြည့်လိုက်ပါဦးတတိသည်တမ္မာတတိဆိုတဲ့မက္ကင်ရှစ်ပါးတဲ့ကမက္ကင်တခုမဟုတ်ဘူးလားဟုတ်ပြီဒီတတိကိုစပြီးတော့ထားလိုက်တာနဲ့တပြိုင်နက်တမ္မာတတိမက္ကင်ပွားပြီဆိုတော့မက္ကင်လမ်းပေါ်ရောက်သွားပြီလေမက္ကင်လမ်းပေါ်ရောက်ချင်ရင်တတိကပဌာနာကိုတို့ဘုရားဘာသာများအမားတွေလုံနေကြတာနိဗ္ဗာန်နိဗ္ဗာန်ဆိုတောင်းပြီးတော့နိဗ္ဗာန်မရောက်ကြတာတတိလွတ်နေလို့မှန်ရလားမှန်ပါပါမှန်ရင်လည်းစောရကတက်လို့ရတယ်နော်ဟုတ်လားတို့ဗုဒ္ဓဘာသာများဖရာတပည့်တော်ဤကဲ့သို့လက်တန်းထသေးသောဖျောင်းတိုင်းလေးကိုလှူရတဲ့အတွက်ကြောင့်နိဗ္ဗာန်ရပါစေဖရာဖရာတပည့်တော်ဤကဲ့သို့နှစ်လက်မှအချင်းလောက်ရှိသောခွက်ကလေးနှင့်ဆွန်းတော်တင်ပြီးကတ်ရတဲ့အတွက်ကြောင့်နိဗ္ဗာန်ရပါစေဖရာဟုတ်လားဖရာတပည့်တော်ဤကဲ့သို့ဖျောင်းနယ်လေးတတိုင်းကိုထောက်ဝက်ချိုးပြီးမှကတ်လူရသောအကျိုးတရားကြောင့်နိဗ္ဗာန်ရပါစေဖရာလုတာကနည်းနည်းလေးဆုတောင်းတာကတိတ်ဟုတ်လားအဲ့တော့ရှောက်ခြင်းတဲ့နေရာနဲ့တွားနေတဲ့နေရာကအရှင်နဲ့အနောက်တောင်နဲ့မြောက်တခြားစီဖြစ်နေတယ်ကိုယ်ပင်နေရာရောက်နေမှကိုယ့်ကိုယ်ကိုယ်လည်းမသိဘူးအဲ့တော့ဦးဇင်းဒီနေရာမှာဆက်မိလို့စကားလေးတစ်ခုပြောမယ်ဘောသာပေါ် Facebook မှာ post လေးတခုတက်လာနိုင်ငံခြားကနာမည်ကြီးတဲ့ပုဂ္ဂိုလ်တယောက်ကပုံနဲ့အဆင့်အဆင့်ဆင်ကဲဆင်ကဲအော်မြမရိုးရရင်ကျင်းမှုပွဲတော်ပွဲပွဲလမ်းတပင်တွေမှာမြမရိုးရရင်ကျင်းမှုတီလုံးလေးနားထောင်ကြလို့ဆိုပြီးတော့ကထိန်လှဲ့ပွဲမှာလာကြည့်ပါလေတဲ့ဟဲ့သိပြီကထိန်လှဲ့ပွဲမှာ DJ နဲ့လှဲ့နေတယ်ဟုတ်လားကထိန်မှာဗီဒီယိုတပင်လှဲ့တာဘာနဲ့လှဲ့လဲ DJ နဲ့လှဲ့ဟာဗမာပြည်လာပြီးတော့မြမရိုးရရင်ကျင်းမှုတီလုံးကိုနားထောင်ကြလို့ဗမာပြည်ရောက်တာ DJ နဲ့အာဒါဆိုငါအလှူသွားအောင်မယ်အလှူသွားတဲ့ကအလှူအောင်ပွဲအာပြောဝဲရှင်ပဲနဲ့ DJ ဖွင့်ပြီးတော့အလှူအောင်ပွဲလုပ်နေတယ်အလှူအောင်ပွဲလည်းမလုပ်နဲ့လေ DJ ဖွင့်ပြီးတော့အလှူအောင်ပွဲလုပ်ဟာဗမာပြည်မှာဗမာပြည်မှာမြမတုခုမှမာမြမတုခုမှအမှုပညာကိုလာပြီးတော့ကြားကြင်လို့ဗမာပြည်ဆင်းလာကမှနေရာတိုင်းမှာ DJနော်တကြံပွဲမှာလဲ DJ အလူပွဲမှာလဲ DJ အားလုံး DJ တွေနဲ့ပဲဖြစ်ကဲရှုပ်ပါတယ်ဟဲ့ကိုနိုင်ငံကိုပြန်ပြီးတော့ကိုနိုင်ငံမှာမှနိုင်ငံခြားမှာမှမြန်မာလေးတွေကလူနည်းစုလေးတွေဆိုတော့တကယ်အထင်အမှတ်ပွဲတွေကြိုင်အဲ့တော့မှသူတို့ကမြန်မာရိုးရသချင်းဖွင့်တာဗမာပြည်မှာမြန်မာရိုးရသချင်းဖွင့်လေလားမဖွင့်တော့ကိုနိုင်ငံခြားမှာမှဖွင့်တယ်မြန်မာရိုးရသချင်းကိုအဲ့မှာသွားကြရတယ်ဒီတိုင်းပဲဆိုလိုချင်တာကနိဗ္ဗာန်ပါလေပါလေနိဗ္ဗာန်နိဗ္ဗာန်ကြားဘူးတယ်မလားဟုတ်ပါဘူးဗျာဒီတရားနာပရိသတ်တို့စိတ်ဓာတ်ဒုက္ခလမ်းမှာသူတော်ကောင်းများမများနိဗ္ဗာန်ဆိုတဲ့စကားလုံးကိုဗဇက်ကဘယ်နှကျင်တော့ပြောထားဘူးလဲရေဘူးရေဘူးမရင်နိုင်ဟုတ်တယ်မလားယောက်ျားပြီလားယောက်ျားပါဗျာ
ဘာလို့မရောက်တာဟုတ်ပြီနိဗ္ဗာန်ရောက်ဖို့ရအတွက်အရေးကြီးဆုံးနံပါတ်1ချက်ကဘာလဲတတိတတိတရားသာထားမယ်ဆိုရင်ဖြင့်နိဗ္ဗာန်ရောက်ဖို့နှိစက်ပြီဘုရားသာသနာထဲမှာနေရာလေးတစ်ခုပေါ်လာပြီဟုတ်လားသစ္စာလေးပါးကိုသိမြင်တဲ့သူတော်ကောင်းပုဂ္ဂိုလ်သည်ရူပတ္တယုတ်တရား၌နိရောဓယညီးငွေရူပတ္တယုတ်တရား၌နိဗ္ဗိဒယညီးငွေခြင်းကပฏิပန္နာကျင့်ပါပြီအဲ့တော့မှသစ္စာလေးပါးကိုမြင်မှရုပ်ကိုညီးငွေအောင်ကျင့်တော့တာတရားနာပြိပတ်ဟုတ်လားသစ္စာလေးပါးမသိသေးကာလပတ်လုံးရုပ်ကိုညီးငွေအောင်မကျင့်ဘူးပျော်နေတယ်စိတ်ဓာတ်ဒုက္ခသူတော်ကောင်းများပျော်နေကြလားပျော်ပါဘူးဗျာအေးမပျော်ပါဘူးဗျာမှန်မှန်လေးစိတ်ဓာတ်ဒုက္ခသူတော်ကောင်းများပျော်နေကြလားပျော်ပါဘူးဗျာဘုန်းကြီးရှိတော်ဒီလိုပဲပြောရတာပေါ့နော်ကြွယ်ရကြရင်တော့အိုးပျော်မှပျော်ရစိတ်ဓာတ်ဒုက္ခသားများဘုရားသာသနာထဲမှာနေရာတစ်ခုရဖို့အတွက်ဘာလို့ရမလဲအဲ့တော့ကိုယ်ရွေးချယ်တဲ့အတိုင်းနေရာတစ်ခုရသွားလိမ့်မယ်သစ္စာလေးပါးကိုသိအောင်ကြိုးစားပြီးတော့ညီးငွေသွားတဲ့ပုဂ္ဂိုလ်ဒီဘုရားသာသနာထဲမှာနေရာရသွားမယ်။နော်။ဒေသမနပြမနာထိုကဲ့သို့ညီးငွေအောင်ကျင့်ကြံကြကုန်သောယဟန်ပုံနာသူတော်ကောင်းတို့သည်ဣမသမိန်ဓမ္မဝိနယေဤဓမ္မဝိနယဟုဆိုအပ်သောငါဘယ်အဤသာသနာတော်တဲ့၌ကာတန်တီထောက်ရာတီယာယတ္တိယာနေရာရကြပါပေကုန်၏ဟု၍ဘဂဝါသုံးလောကထွတ်တံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝဆာကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတော်သတည်းဒီတော့ဒီတုတ်တံလေးအရာဘုရားသာသနာထဲမှာဘယ်လိုလူတွေထောက်တီရရမယ်ဘယ်လိုလူတွေနေရာရမယ်ဆိုတာရှင်းသွားပြီမလားဒီတော့ဦးဇင်းတော်လေးစကားလေးတခုဥမွန်လင်းလင်းလေးတန်တန်ပဲပဲလေးပြောကြည့်အောင်လူတိုင်းလူတိုင်းရဲ့အတွက်နေရာတခုမလိုဘူးလားမလိုပါဘူးအဲ့ဒီနေရာတခုမရတဲ့အတွက်ကြောင့်လူတွေဒုက္ခရောက်ကြတာမဟုတ်လားမှန်ပါပါဘုရားဆိုကြပါဆိုရန်ကုန်မှာကျောတခင်းစာရဖို့အတွက်လူတွေမပြင်းမှန်းကြဘူးလားမှန်ပါပါဘုရားကျောတခင်းစာမရတဲ့အတွက်ကြောင့်ဒုက္ခပွေလီလိုတောကများစွာနဲ့နေနေရတဲ့သူတွေရန်ကုန်မြို့တန်းမှာအများကြီးပဲနော်အဲ့တော့နေရာရထားတဲ့သူလေးတွေကအေးအေးဆေးဆေးလေးနဲ့နေနိုင်ကြပါမယ်။အဲ့ဒီကြောတခင်းစာလေးတောင်မရတဲ့အတွက်ကြောင့်မလို့လမ်းကြိုလမ်းကြားဟိုအိမ်ကဒီအိမ်ကဟိုလမ်းကဒီလမ်းကဒုက္ခတွေပင်လယ်ဝေးနေတဲ့သူတွေအများကြီးပဲ။ဒီတော့ပြောချင်တာနေရာတည်လူတိုင်းအတွက်အရန်အရေးကြီးတယ်။အဲ့ဒီအရေးကြီးတဲ့နေရာမှာတော့မှကိုယ့်ရဲ့ဘဝအာမခံချက်ပေးတဲ့နေရာမှာမှယတ္တိယာလို့ပြောလို့ရတာ။ဟုတ်လားဘဝအာမခံချက်မပေးတဲ့နေရာကိုယတ္တိယထောက်တ္တိယလို့ပြောလို့မရဘူးနော်အဲ့တော့လူတိုင်းရဲ့အတွက်နေရာတစ်ခုလိုတယ်သို့တော့အဲ့ဒီနေရာဒီယတ္တိယဖြစ်ဖို့အရေးကြီးတယ်ယတ္တိယဖြစ်ဖို့ခက်ခဲတယ်နော်ကိုယ့်ရဲ့ကိုယ့်ဘဝအတွက်၎င်းကိုယ့်ရဲ့အသက်အတွက်၎င်းကိုယ့်ရဲ့ပညာအတွက်၎င်းအာမခံချက်ပြည့်စုံသောနေရာမှာရမှာအဲ့ဒီနေရာမှာနေရမှာယတ္တိယဖြစ်တာထောက်တ္တိယဖြစ်တာဒီလိုမှမဟုတ်ရင်ဒုက္ခပင်လည်းဝေးနေတယ်ဒါဒီဘဝမျက်မှောက်ကလားဟုတ်ပြီဒီဘဝကတည်လို့နောင်ဘဝဆိုတာရှိအောင်မယ်ဆိုရင်အဲ့ဒီနောင်ဘဝအတွက်နေရာလေးတစ်ခုကိုစိတ်ဓာတ်ဒုက္ခသားများအဲ့ဒီနောင်ဘဝဆိုတဲ့နေရာလေးတစ်ခုကိုစိတ်ဝင်စားမှုရှိရလားတည်ကြလားဒါပေမဲ့ဒီဘဝဒီကောင်းတဲ့ဒီကိုခံရဆန်းမဲ့ကွာနောင်ဘဝနောက်ကောင်းနဲ့နောက်ကောင်းနဲ့နောက်ကိုသူကသူကခံရပါစေကွာအဲ့ဒီစကားတွေမပြောဘူးလားဒုက္ခရောက်လာတဲ့အခါမှာအဲ့လိုလူပြောလာကြတယ်နော်ဘာသာရေးရဲ့အနှစ်သာရရင်ထဲကိုမရောက်တဲ့အခါကျတော့အပေါ်ယံစကားတွေပြောတယ်လွယ်လွယ်ကူကူစကားတွေပြောတယ်တကယ်တမ်းဘာသာရေးအနှစ်ရင်ထဲရောက်သွားတဲ့သူဒီစကားမျိုးမပြောတော့ဟုတ်လားဒီဘဝအတွက်နေရာလည်းအရေးကြီးတယ်လို့နောင်ဘဝဆိုတဲ့နေရာမှာလည်းပဲနေရာတစ်ခုရဖို့အတွက်အရန်အရေးကြီးတယ်ဒီတော့နောက်တစ်ခါအနှစ်ချုပ်အားဖြင့်မြတ်စွာဘုရားရဲ့ဒီသာသနာတည်းမှာလည်းပဲမြတ်စွာဘုရားရှင်ဤတပြည်မြဘုရားရှင်ဤသာဝကများဆိုတဲ့အတိုင်းအဝိုင်းတည်းမှာနေရာရရန်အရေးကြီးတယ်နော်ဘုရားစကားကိုနားထောင်ရန်ဘုရားသာသနာတည်းမှာ
ဖယားတပြည့်ဆိုတဲ့အပိုင်းဝိုင်းတဲ့ကိုအလိုလိုရောက်သွားပြီဖယားသကားတွေကိုစန့်ကျင်ပြီးတော့ကံတကောစာတိုက်ပြီးတော့ဖယားပြောတာနဲ့စန့်ကျင်ဘက်ကြီးပဲလုပ်တယ်စန့်ကျင်ဘက်ကြီးပဲပြောတယ်စန့်ကျင်ဘက်ကြီးပဲတွေးတဲ့ပုံကိုမျိုးဖယားတပြည့်လို့နာမည်တက်ထိုက်ပါမလားစိတ်တော်ဒုက္ခသားများဘုသူတပြည့်များလဲတာဝန်ကြီးတယ်နော်ကိုယ့်ဘက်ကိုအမခန္ဓာနော်စိတ်တော်ဒုက္ခသားများဘုသူတပြည့်တို့ไม่เผียวพ่อนอกก็อามาไม่คันเยวูล่ะไม่ถูกบดุติพี่โดไม่ได้ครับบดุติพี่โดไม่ได้ครับเฮ้ยกูไม่เผียดอ่ะชูอามาไม่คันไหนกูだเมปล่อยปะไล่พะยาติพี่ผิดพ่อก็อามาคันไล่เลยพะยาติพี่บาพะยาโลอามาคันไล่ไปเนาะกูสกากูกูอามาคันอ่ะมั้ยกูสกากูกูตาวินอยู่อ่ะมั้ยหละพะยาติพี่ติคุณน่ะပြောတဲ့အတိုင်းသစ္စာ၄ပါးကိုအမှန်သိအောင်ကြိုးစားပြီးတော့ယုတ်တရားအနတ္တရားတို့ကိုညှင်းဝင်နေတယ်မတွေ့တာဘူးဟုတ်ရဲ့လားဒီလိုဆိုရင်ဘုရားသာသနာထဲမှာနေရာရပြီးတော့ဘုရားတပည့်ဆိုတဲ့အုပ်စုတဲ့ကိုရောက်သွားပြီအလိုလိုနေရာရသွားပြီသဘောပေါက်တယ်နော်ကျေးဇူးစပြောမယ်ကိုလိုချင်တဲ့နေရာလူတိုင်းကနေရာလိုချင်တာပဲနေရာမလိုချင်တဲ့သူရှိလားရှိပါဘူးနေရာလိုချင်တဲ့ကောင်းရင်ဘိုးလိုချင်တယ်ဟုတ်တယ်မလားအိတ်ဆရာနေရာကိုမအိတ်ဆရာမရှိရင်အိတ်ဆရာနေရာလိုချင်တယ်ထိုင်ဆရာနေရာမရှိထိုင်ဆရာနေရာလိုချင်တယ်ယာလူထာဏတရာနေရာကောင်းရင်လိုချင်တယ်ဟုတ်ပြီအဲ့နေရာဆိုတော့ပြောပြလူတွေကတောင့်တော့တောင့်တာအဲ့နေရာကိုကိုရထိုက်သလားမရထိုက်သလားပကံလေးတစ်ချက်ဥပမာပြအခုပကံပါဆိုလို့ရှိရင်ကောင်းတဲ့ကျွေပါလေအီတလီကျွေလားဟုတ်လားဘာကျွေလဲနော်စထားလိုက်ပါတော့ကျွေပကံပြားတစ်ချက်ပြီအကောင်စားကြွေတွေဆိုလို့ရှိရင်ဝင်နိုင်ငံကြားလာတဲ့ကြွေပေါ့နော်9500 6000အလောက်ရှိတယ်ပြင်သစ်ကြွေလားနော်9500 6000ရှိတယ်တာမန်အရထမ်းမှာစားတဲ့ကြွေပကံတစ်ချက်ကို500 600ပဲပေးရတယ်နော်အဲ့တော့9500 6000လောက်ပေးလိုက်လို့ရှိရင်မင်းပွဲစိုးပွဲအဲ့ပွဲကိုရောက်သွားတယ်ဒီပကံဟုတ်လားဒါပေမဲ့ဒီပကံတစ်ချက်ပြီးနှကန်ပန်းနာလိတ်ရကြီးလက်လေးသစ်တက်ရှင်ဘရင်စားတော့ပွဲကိုရောက်မလာခွေးစကွက်ဖြစ်သွားတယ်ပကံတော့ပကံပဲယန္တာပရိသတ်ဘာကိုပြောနေတာလဲပကံဘာကိုပြောနေတာလဲဒီပကံအရေးအသွေးကောင်း၍သူ့ရဲ့အရေးချင်းမှီတဲ့အတွက်ကြောင့်ဘသူပွဲရောက်သွားလဲဘရင်စားတော့ပွဲရောက်လာနော်အဲ့ဒါပေမဲ့ဒီပကံပါပဲကြီးလလေးသစ်တက်၍အခမ်းပန်းနာတွေပဲ့ဘယ်ရောက်သွားလဲကိုယ်စကွက်ဟလာပကံချင်းတူပေမဲ့အရေးအသွေးကွာသွားတဲ့အတွက်ကြောင့်သူ့နေရာနဲ့သူတန်ရတန်ရရောက်သွားတယ်ခွက်ရွှေခွက်ကလေးတို့မဟုတ်အင်မတန်တန်ဖိုးကြီးသောကျွေခွက်ကလေးတို့မဟုတ်အင်မတန်တန်ဖိုးကြီးသောဖန်ခွက်ကလေးအရန်လှအဲ့ခွက်ကလေးဆိုလို့ရှိရင်ဘယ်သူပွဲနေပဲတင့်တယ်ဘရင်စားတော့ပွဲနေပဲတင့်တယ်ဘရင်စားတော့ပွဲနေထိုက်တန်တဲ့အတွက်ကြောင့်ဘရင်စားတော့ပွဲမှာဒီရေခွက်ကလေးချဟုတ်ပြီခွက်ဒံခွက်နကံပနာတွေလိမ့်ပိန်လိမ့်နေတယ်ကြီးလက်လေးတက်ဘယ်နေရာတုံးလဲအိမ်သားတွေရောက်သွားတယ်ဟုတ်လားဘရင်စားတော့ကွက်နေရာနဲ့အိမ်သားတွေနဲ့ခွက်တော့ခွက်ပဲဒါပေမဲ့သူ့အရေးသွေးကွာတဲ့အတွက်ကြောင့်နေရာအလိုလို꽌သွားတယ်အဲ့တော့တရားနာပရိသတ်ရေကိုရောက်ချင်တဲ့နေရာကိုအရေးသွေးကလည်းရှိအောင်မှတန်ရတန်ရအရေးသွေးရှိမှကိုနဲ့ထိုက်တန်တဲ့နေရာကိုရလိမ့်မယ်နော်ဖယားတပည့်ဆိုတဲ့အပိုင်းဝိုင်းတဲ့ကိုရောက်ချင်တဲ့သူတယောက်ကစိတ်တွေအောက်တန်းကြနေမယ်မြင်မြင်ငရလူတွေကိုမနာလို့အိသာမစ္စရိယမျက်လုံးနဲ့ကြည်နေမယ်မြစ်တာမပွားနိုင်ဖြစ်နေတဲ့ကျင်းဟဲဆဲဟဲနဲ့ပြောနေကြတဲ့အခုဒီဘက်ခေတ်စကားပါလဲ hate speech နော်အမုန်းစကားတွေပြောတယ်မုန်းတဲ့စကားတွေပြောလို့မြစ်တာမပွားနိုင်ဘက်တော့မနှလုံးသားကမကြည်လင်တဲ့မဖြူစင်တဲ့နှလုံးသားနဲ့အင်မတန်မောမြတ်သောနိဗ္ဗာန်ဆိုတဲ့နေရာနဲ့တန်လာစေတသုခသားမြတ်ဖြူစင်တဲ့နှလုံးသားရှိဖို့အရင်မကြည်ဘူးလားဘယ်ကိုသွားကျင်တာလဲနိဗ္ဗာန်ပါဖြူစင်သောနိဗ္ဗာန်ကိုသွားမယ်ဆိုရင်ဖြင့်ဖြူစင်သောနှလုံးသားရှိဖို့လိုမယ်အေဂျန်သောနိဗ္ဗာန်ကိုသွားခြင်းရင်ဖြင့်အေဂျန်သောနှလုံးသားရှိဖို့လိုမယ်မှန်လားမှန်ဘူးလားကျွန်တော်ကိုကိုကိုပဲမေးဘယ်သူမှလိုက်ပြီးတော့လဲလက်ညှိုးထိုးမနေနဲ့ကိုကိုကိုပဲလက်ညှိုးထိုးမင်းကနိဗ္ဗာန်လိုချင်တယ်ဆိုတော့မင်းကနိဗ္ဗာန်နဲ့ထိုက်တန်တဲ့အရေးအသွေးဘလောက်ကိုပြည့်အောင်ကြိုးစားနေပြီလဲဟ
ုတ်လားကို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 ပဲမေးသူများတွေသွားသွားပြီးတော့အာမင်းအယူအဆကြီးရောက်ခလကားပါကွာမင်းကျင့်နေတဲ့အကျင့်ကြီးရောက်ပွားပါကွာမင်းဆရာဟမ်အလကားပါကွာဒီဖုံးကြီးဟမ်သွားပါကွာငါတို့ကဒီဖုံးကြီးနင်ကဒီဖုံးကြီးငါတို့ကဟိုကျောင်းနင်ကဟိုကျောင်းဟုတ်လားအဲ့တိုင်းလုံးဘယ်မှာလဲနိဗ္ဗာန်အမလေနိဗ္ဗာန်တော့မရောက်ပိတ်ကံခံအောင်မအောင်နော်ဟုတ်လားအဲ့ဒီလိုစိတ်ဓာတ်နဲ့မျိုးဆိုလို့ရှိရင်နိဗ္ဗာန်နဲ့နိဗ္ဗာန်မလားဟာအဲ့ဒါအရေးကြီးဆုံးပါပဲတရားနာပရိသတ်တို့ရေဒီနေ့အရှင်သူစိတ်ဓာတ်မှာမှားထားခဲ့ပြရစေနိဗ္ဗာန်နဲ့တန်တဲ့နှလုံးသားမွေးပါအဲ့တော့ဒီနေရာမှာအပျော်လေးအနေနဲ့ဒီတရားလေးကိုဥစဉ်ဇာလံလေးတစ်ခုနည်းနည်းပြောထားခဲ့မယ်အတူလေးနော်သုံးလောကထုတ်တံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရာဇဂိုပြည်၌တည်င်းသုံးသောအခါရသကြိုကြီးဝေလူဝန်ကျောင်းကျောင်းတိုက်ကြီးအတွင်းမှာကျောင်းတိုက်ကြီးရဲ့အလဲကျောင်းကြီးတစ်ကျောင်းရှိပါလေမန္တလေးရောက်ဘူးတဲ့သူတွေသိလိမ့်မယ်မန္တလေးမှာဆိုတာကျောင်းတိုက်ကြီးတယ်ကျောင်းတိုက်ကြီးတယ်နော်အလဲကောင်မှာအလဲကျောင်းတော့အကျောင်းကြီးဆိုတာရှိတယ်ရောက်ဘူးကြလားဟုတ်ပြီအဲ့လိုအလဲကျောင်းတိုက်ကြီးပါဘုရားရှင်ရဲ့ညီတော်ပါပေတဲ့သုဒ္ဓေါဒနာရဲ့နမဖြစ်ပါပေတော့အမိတာဒေဝီဘုရားရှင်ကခမေတော်ကသုဒ္ဓေါဒနာအဲ့သုဒ္ဓေါဒနာရဲ့နမကအမိတာဒေဝီအဲ့တော့သူ့ရဲ့ကြီးတော်ကလည်းမွေးတာပေါ့အမိတ္တဒေဝီမှာမွေးပွားပေးတဲ့ပါတော်သည်ဘုရားရှင်သာသနာ့ထဲ၌ယဟန်ပြု၍တိတ်သမထေဟုအမည်တွင်ပါသည်ဘသူတဲ့လဲဩပြီးတော့သူကအသက်ကြီးမှဝင်လာတာတဲ့အသက်ကြီးမှဝင်လာပြီးတော့ဘုရားရှင်ရဲ့ညီကလည်းတော်နေတဲ့အခါကျတော့ဘုံဝင်လေးကကင်တာပေါ့အမျိုးတော်ရင်ပါဖြစ်လဲဩငါကဘယ်ဝင်ကြီးနဲ့25ဝန်းခွဲတော်တယ်ငါကဘေဘေဘုံမှုနဲ့ဝမ်ခွင့်တရာလောက်စိုက်ရပေါ့နော်အဲ့လောက်တော့နင်တို့တော်အောင်မယ်ဘာလို့ငါမောင်ကစင်ကာပူမှာငါညီမကအမေရိကမှာဒီလိုမျိုးမဟုတ်တဲ့ဥစ္စာတွေနဲ့ဂုံယူပြီးတော့မာနတတ္တကိုပြောတာအခုတိတ်တမထေငါရဲ့နောင်တော်ကြီးကဂေါတမမြတ်စွာဘုရားပါငါရဲ့နောင်တော်ကြီးကိုလူတကာကအယုသိပေးရတာငါကလည်းပဲသူ့ညီတော်ဆိုတော့ဒီလိုကြီးနေမယ်ဟဲ့အဲ့တော့ကြောင်းအလဲကောင်ပါမိမ့်မိမ့်ကြီးဖယားရှင်အနာမနေတဲ့အတွက်ကြောင့်ကောင်းမြတ်တဲ့သွန်တွေအဟာရတွေကိုစားတဲ့အတွက်ကြောင့်အစီတွေစုဖြိုးလို့ဝါဝါပိုင်ပိုင်ကြီးဖြစ်နေပြီတရားနာပရိသတ်ဦးစင်းကိုကြည်စမ်းပါဦးစင်းဝါနေလားတော်သေးတယ်နော်ဝါဝါလုံးပြီဝါပါအစီပိတ်နေနော်အစီအစိတ်တွေစားပြီးတော့စိန်ခန်းနေတာဟုတ်ပြီတိတ်တာမထင်အာငါသာလျင်မြတ်စွာဘုရားကြီးညီတော်ဖြစ်တော်တကောเจ้าหนอยี่อเลยอ่ะนี่หละขับพั่นๆอยู่เนี่ยถ่ายนี่บาจิชิถုတ်ပြီးတော့ဥဒီဘွားယုတ်ကြီးနေပါเนาะအဲ့တော့ယဟန်ငယ်လေးများကအကြောင်းတိုက်တဲ့ကိုဝင်တဲ့အခါဟဲမထေကြီးဖြစ်မယ်ဟဲဥချလိုက်အေးအင်းအင်းအင်းသာဓုသာဓုသာဓုကျမ်းမှချမ်းသာပါစေနဲခက်တိတိနဲ့နောက်တစ်ပါးလာလာကြတော့အေးအေးအေးကျမ်းမှချမ်းသာပါစေဟလာအဲ့တော့နောက်တစ်ခါနောက်နေ့လဲကြရောအင်မတန်ဩသာပေါ့ဉာဏ်အညိုမြင်နဲ့ပြည့်စုံတဲ့ကိုရော်လေးကပထမကျန်တဲ့ကိုရော်လေးကတော့သူ့တို့အပြစ်ဖြစ်မှာသလိုပါပြောအဲ့ကိုရော်လေးကတော့ရောက်ဥချပြီးတဲ့ခါကျတော့နဖူးရည်ဒူးရည်ကြည်ရလားတိတ်ဝါရသေးမဲ့ပုံမဟုတ်ဘူးအဲ့တော့ငါမေးကြည့်လိုက်အောင်မယ်ရှင်ဘုရားဖះရှင်ဘုရားဘယ်နှဝါရှိပါပြီလဲလန့်ပါသူကရှင်ဘုရားတပြီးတော့တဝါမှမရသေးပါဘူးဟဲယဟန်မကြီးတော်မမရသေးပဲနဲ့လူငယ်လေးရဲ့ယဟန်တွေရဲ့ဥချတာကိုနင်ခံနေတယ်။နင်အယူသူများရဲ့အယူသိပေးတာကိုခံနေတယ်။မိုက်လာကြည်လာယဟန်မိုက်ရှင်ပြတပည့်တို့အဲ့လိုမပြောပါနဲ့။ပြောတော့ဘာဖြစ်တော့ရှင်ပြကိုမျက်စွာပြောက်သွားတိုင်မယ်။အဲ့တော့သူကလည်းပြန်ပြီးတော့ရှင်ပြသွားတိုင်တပည့်တို့ကလည်းယဉ်သွားမှာ။ तू ကယဉ်ပြေးတယ်လေ။ तू ကယဉ်ပြေးကိုကိုကိုပြန်။နောင်တော်ကြီးဖျားနောင်တော်ကြီးဖျားနောင်တော်ကြီးဖျားဟဲ့ဟဲ့ဘာဖြစ်လာတော့ဘာဖြစ်လာတော့ဖျားတပည့်တို့ဝလေသူတို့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 ဆွဆွဲတယ်။နင်ကဘာဆွဆွဲလို့လဲ။တပည့်တော်သူတို့ကယဟန်မိုက်တဲ့။အဲ့တော့ယဟန်တော်တွေလည်းစိတ်ဝင်စား။ဟဲ့တိတ်တာမထီးညက်စွာပြန်ထီးသွားတယ်။သူ့အရင်တိုင်လိမ့်မယ်ဟေးဘာတိုင်မလဲမသိဘူးသိအောင်ဟေးအကုန်လုံးလိုက်သွားကြတာတန်ခါတော်တွေ။အကုန်လုံးလိုက်သွားတဲ့ခါကျတော့ဟိုကျမှသူကတိုင်နေပြီညက်စွာဖျား။ဖျားတပည့်တော်ကိုသူတို့တွေကဆွဆွဲတယ်ဖျား။ဘလို့ဆွဆွဲလို့။ဖျားတပည့်တော်ကိုကိုယ်နေရာကိုမသိဘူးတဲ့ဖျား။ဒူးနေရာဒူးတော်နေရာတော့မသိဘူးတဲ့ဖျား။ဖျားတပည့်တော်ကိုယဟန်မိုက်တဲ့ဖျား။เออนี่ก็บลูนี่โลดพญาตรีတော့จ้องอะไรดีโลนี่နေတာဗောဘုရားအဲဟုတ်ပြီမင်းကအဲ့လိုကြီးနေတယ်ဆိုတော့ယန်းနေကြွလာတဲ့အခါမှာခยีဥจุဆိုမှုမလုပ်ဘူးလားမလုပ်ဘူးဘုရားဟမ်ဒါဖြင့်နင်းကခြေစေးရေဘာညာမပေးဘူးလားမပေးဘူးဘုရားတပည့်တန်ငန်းတွေရောနင်းမယူဘူးလားမယူဘူးဘုရား
ဟဲ့နေမာတာပေါ့အာတော်ညလုံးပြူပါနေမာတာဖြစ်လို့ဒါနေပြန်တောင်းပန်လိုက်မတောင်းပန်ဘူးဖေရတောင်းပန်လိုက်စမ်းမတောင်းပန်နိုင်ဘူးဖေရသူတို့ကလည်းပဲဖေရတပည့်တော်ကိုဆွဆွဲကြပေးတယ်သူတို့ကပဲဖေရတပည့်တော်ကိုအပြစ်တင်သေးတယ်ဖေရတပည့်တော်ကပြန်ပြီးတော့တောင်းပန်ရမယ်ဆိုတော့မတောင်းပန်နိုင်ဘူးဖေရနှစ်ချိန်ပြောတယ်တောင်းပန်လိုက်မတောင်းပန်ဘူးဖေရသုံးချိန်တောင်းပန်လိုက်မတောင်းပန်နိုင်ဘူးဖေရသူတို့ကတပည့်တော်ကိုစော်ကားတာတပည့်တော်စော်ကားတာမလားမတောင်းပန်ဘူးဖေရအဲ့တော့တန်ဃာတော်တွေကကြည်စမ်းဒီယဟန်ကြီးခေါင်းမာလိုက်တာမြတ်စွာဘုရားပြောနေတာတော့မှ तू အလျှော့မပေးဘူးမတောင်းပန်ဘူးအဲ့တော့မြတ်စွာဘုရားကိုရှောက်ကြတာမြတ်စွာဘုရားဒီယဟန်ကြီးခေါင်းမာလိုက်လားဖေရအေးသူကဒီဘဝမှာကောင်းမာတာမဟုတ်ဘူးဟိုးတုံးကလည်းပဲကောင်းမာတာအေးဟိုးတုံးကပါရဏတိပြီမှာပေါ့ကွယ်ဒေဝီလာယသိနဲ့နာရဒယသိယသိနှစ်ပါးရှိတယ်ကွယ်ຫນွေအခါနဲ့ဆောင်းဝင်အခါမှာဟိမဝန္တတောင်မာတရင်တုံးကြွ၍မိုးရင်အခါချင်းစားမိဝဲဖို့ပါရဏတိပြီတို့ဆင်းသက်လာတယ်အဲ့တော့ဒေဝီလာယသိကအရင်ဆုံးပါရဏတိမြို့တကားဝရောက်ကလေးတွေကိုပြေးတယ်။အိုးတငယ်တို့ဒီပါရဏတိမြို့ထဲမှာငါတဲเสียနေရာလေးရှာကျင်တယ်ကွယ်။ဘယ်နေရာမှာတဲလို့ရလဲ။အရှင်ဘုရားဩရင်တယ်ရဲ့ဇယက်ကိုသွားပါဗျာ။ဩရင်တယ်ဇယက်မှာတဲလို့ရပါမယ်။အဲ့တော့ဩရင်တယ်ဇီးကိုသွားခွင့်တောင်းဩရင်တယ်ကလည်းအရှင်ဘုရားဘုရားတပည့်တော်ကနေဘက်ပဲအလုပ်လုပ်တာပါဗျာ။ညဘက်မနေပါဘူးဗျာ။အဲ့တော့ကြိုက်တယ်လို့တင်းသုံးပါဗျာ။ချမ်းသာတယ်လို့တင်းသုံးပါပေးလိုက်တယ်။အဲ့တော့ဒေဝီလာယသိဩရင်တယ်ရဲ့တင်းကုန်းမှာရောက်နေပြီနော်။ဟုတ်တယ်နာရဒယသိဆင်းလာပြန်နာရဒယသိလည်းကလေးတွေကိုမေးတယ်ဘယ်နေရာမှာသတင်းသုံးရမလဲ။ဩရင်သက်စီသွားခွန်ပန်မှာဩရင်သက်စီရောက်တယ်။ငါဘယ်မှာသတင်းသုံးရမလဲဒီညအရှင်ဘုရားအရှင်ဘုရားအရင်မှာယသိတပါးရောက်နေတယ်။သူ့စီမှာခွန်တောင်းပါ။သူ့ခွန်ပေးမယ်ဆိုလို့ရှင်တော့အရှင်ဘုရားသတင်းသုံး။အဲ့တော့သွားပြီးခွန်ပန်တဲ့အခါကျတော့ဟိုကတေဝီလာယသိကလည်းအေးကွယ်ယဟန်ချင်းချင်းဘာများဘာမှဝစားပေါ့တားမြစ်စရာမရှိပါဘူးအဆင်ပြေပါတယ်နေပါထုတ်ပြီးနေလိုက်ပြီ။နပါအတူနေလိုက်ကြပြီတဲ့အခါကျတော့ညရောက်ပြီညရောက်တဲ့အခါကျတော့ဟိုတုန်းကဒီလိုလက်စင်ပြီးရှိလားမရှိပါဘူးခင်ဗျာအဲ့တော့သူတို့စီမီလေးနဲ့ပဲနေလားစီမီလေးငိမ့်သွားပြီအဲ့ချိန်လည်းရောက်ပြီတယောက်နဲ့တယောက်နဲ့အလာဘတာလာပါလဲပြောပြီးပြီညရောက်သွားနာရဒယသိလေးကလည်းထွက်ပေါက်ဝင်ပေါက်ကလေးတကားပေါက်ကလေးကိုကြည့်ပြီးဩအဲ့နာမှာတကားပေါက်ရှိတယ်အဲ့တယ်ဒေဝီလာယသိလေးဩဒီနေရာမှာထွက်ပေါက်သူကဘလို့အဲ့လဲဆိုတော့အဲ့ထွက်ပေါက်ကြီးမှာကန့်နိုင်ရင်အဲ့နေတယ်ဘယ်နာမှာအဲ့နေလဲသွားပေါက်တကားပေါက်ကြီးမှာကန့်လိုက်အိမ်နဲ့နာရဒရဲ့သေလေးကမအိတ်ခင်မှာအဲ့ဒီအပေါက်ကလေးကိုပဲသူကမှန်းပြီးတော့အိုင်နာလောက်မှာအပေါက်ရှိတယ်ဆိုအိမ်အိမ်လေးအိမ်ကောတရင်နှုတ်လောက်ကြတော့အပေါက်ပါသွားကြပေါက်ပါသွားတဲ့ငါထားပြီးဩအိုင်နာလောက်မှာအပေါက်ရှိတယ်ထားသွားအပေါက်ကိုသွားသွားလိုက်သွားလိုက်ပေါ့အပေါက်ကိုသွားမှန်းသွားလိုက်ခြင်းနဲ့စံချစ်ဒေဝီလာရဲ့သေရဲ့စံချစ်ကိုတတ်နင်းပြီးတော့တတ်နင်းချတာဟဲ့ဟဲ့ဟဲ့ဘယ်သူလဲဟာရုတ်တမကောင်းဟဲတော့တောင်ကြကဆင်းလာပြီးတော့ဘာမှမသိညာမှမသိခေါင်းရင်မှမသိချင်ရင်မှမသိဘသူရှိလို့ရှင်မှမသိအနေထားမသိပဲနဲ့တက်နေရလားဟာတပည့်တော်ခွင့်လို့ပါဗျာတပည့်တော်မသိလို့ပါဗျာမသိလို့ပါဗျာခွင့်လို့ပါဗျာဟဲ့နဲ့ခွင့်လို့ဆရာလားနင်းအစတဲ့ကိုကအကြောင်းမှန်အကျိုးမှန်အနေထားအခြေအနေကာလတည်းတန်လေ့လာထားပါလားအဲ့လိုပြောလိုက်တော့ဆူလိုက်တော့တောင်းမှန်ပါဗျာခွင့်လို့ပါဗျာအဲ့လိုပြောပြီးတော့ထွက်သွားတယ်ထွက်သွားတဲ့အခါကျတော့ဟိုရသေးလေးသူ့ဘာသာသူကိစ္စကိုသူဖြေရှင်းတယ်ဒီကဒေဝီလာအင်းလိုက်ကန်းစိုးမသိတဲ့ကောင်ငါစံကျစ်တက်နေတယ်ငါဒီတန်းဆက်အင်းနေလို့ရှင်သူပြန်ဝင်လာငါနေမိဦးမယ်အေးလေချိန်ရင်ကောင်းရင်လက်အေးလိုက်မယ်ဘယ်လိုအေးလိုက်လဲချိန်ရင်ကောင်းရင်ပြောင်းအေးလိုက်ချိန်ရင်ကောင်းရင်ပြောင်းအေးလိုက်တဲ့အခါကျတော့ဟိုရသေးလေးကပြန်လာတယ်ဩခုနဒေဝီလာရသေးအဲ့တော့ကောင်းဒီနားမှာရှိတယ်ဒီနားဝင်လို့ရှင်သူ့ကိုနေမိမှာအဲ့တော့ငါဒီဘက်ကသွားမယ်ဟလာဒီဘက်ကသွားမယ်ဆိုရင်တက်နေဖြည်းဖြည်းလေးနဲ့သွားလေပင်တက်နေဂိဂိဂိအောင်မလို့ငါဘလူးတက်နေတော့လဲဟဲရုတ်တမကောင်းနေခုနကစံကျစ်နေအခုငါလေပင်နေပြန်ပြီးရုတ်မာလာကြည်လာအာတောင်းမှာမာတယ်ခင်ဗျာအရှင်ပြခုနကတော့ကောင်းခုပဲထားပြီအေးနေနေမှာကတော့ငါဒီဘက်ထားတယ်ဥစားအဲ့လိုဆိုတော့ဩအရှင်ပြတပည့်တော်တောင်းမှာမာတယ်အရှင်ပြကကမနေတက်မထိုင်တက်နေရမယူတက်နေကငါပြန်အပြစ်တင်တယ်နေကငါလေပင်လည်းနေသေးတယ်ပြစ်လည်းပြန်တင်သေးတယ်နေကငါချိန်မဲ့အရှင်ပြယဟန်ယသိမချိန်ရဘူးချိန်တော့ဘာဖြစ်တော့ငါချိန်မဲ့မချိန်မနဲ့ဗျာမချိန်သင့်ပါချိန်မဲ့ဟာနေမနဲ့မိုးလင်းလာတဲ့ပြန်နဲ့နေကောင်မိုးချိုးပြစ်ပြီးကောင်ခဏစိတ်ကွဲပါစေအဲသူကချိန်တယ်အဲ့တော့နာရဒယသိလေးအရှင်ပြမချိန်မနဲ့ဗျာမချိန်ကောင်းပါချိန်တော့ဘာဖြစ်လဲဟာမချိန်ပါနဲ့ဗျာချိန်မဲ့ဟဲကောင်းမှာကောင်းမှာဘာဖြစ်တာလဲကောင်းမှာပြောလို့မရဘူးယဟန်ဆိုပြီးတော့မြတ်တာရှိလားမရှိဘူးခွင့်လို့စိတ်ရှိလား
မရှိဘူးသူတင်းထားတယ်တင်းလာတော့အေးကောင်းတယ်အရှင်ဘုရားကကြိမ်ပြီဆိုတယ်တပိတော့လည်းကြိမ်ရမှာပေါ့ကြိမ်လိုက်စမ်းပါလှုပ်လိုက်လေးကြာသလားလို့ဟုတ်လားတောင်းတောင်းနဲ့စိန်ခေါ်နေတာအခု Facebook မှာလို့ပေါ့ဟုတ်လား Facebook ကဘာလုပ်နေကြလဲစိန်ခေါ်နေတာနင်းဘလောက်မိုက်လဲငါဘလောက်မိုက်လဲအပြင်မှာတွေ့မလားဒီလိုမျိုးတွေပေါ့နော်အဲ့တော့အဲ့လိုမျိုးဖြစ်ဖြစ်လက်ဖြစ်ကောဘာဖြစ်လဲကဲနာရဏရတိမာကထူကြတာကအတိတ်ကိုဘုံကဘာ40အနာဂတ်ကိုကဘာ40မြင်နိုင်တဲ့အပိညာဉ်ရှိတဲ့ပုဂ္ဂိုလ်မြတ်ပါနာရဏရတိရတာမမဟုတ်ဘူးဒီတော့သူကရှင်ပြာအဲ့လိုဆိုလို့ရှင်တပြီတော့ကျိန်တော့မယ်နော်ကျိန်လိုက်စမ်းပါဟုတ်ပြီနားထောင်အပြစ်ရှိတဲ့သူမှသာမိုးချိုးပြည့်ပြီကောင်းမှန်စေခွဲပါစေဟုတ်လားအဲ့လိုကျိန်လိုက်ကျိန်ပြီးတဲ့အခါကျတော့အဲ့လိုနဲ့မိုးကလင်းခံနေပြီမိုးလင်းခံနေတဲ့အခါကျတော့နာရဏရတိရစဉ်းစားတယ်ငါဒီနေထွက်ခွင့်ပေးလိုက်လို့ရှင်ဒီရသေးကောင်း80ကျွဲလိမ့်မယ်ဒီတော့ငါဘယ်လိုလုပ်မလဲကဲဒီရသေးကိုငှဲ့ညာတော့အပြင်ဤနေမထွက်စေသတည်းလို့အပင်ညာနဲ့တားထားလိုက်နေမထွက်နေမထွက်တော့ဟာဟာဘာသာနဲ့ဒီမျိုးတစ်မျိုးလုံးမှောင်းနေတာမိုးလင်းပြီအလိုလိုချင်လာရောက်ပြီရုံတက်ချင်နေနင်းနေပြီဘယ်လိုလုပ်တာတော့ဟဲ့လားနေမထွက်ဘူးဟုတ်တော့နေမထွက်ဘူးဆိုတော့ဘယ်လိုလုပ်ကြမလို့ကဲတန်းကြီးအောင်ချုပ်တဲ့ရှင်ဘယင်မင်းကျင်တရားနဲ့မညင်ညွတ်လို့မှောင်နေတာဟောမှောင်လဲမယ်ရှင်ဘယင်ထိခိုက်တာနော်အဲ့လိုမျိုးပြောတဲ့အခါကဲဗာရာဏသီရှင်ဘယင်ကြီးသွားမယ်ရှင်မင်းကြီးရှင်မင်းကြီးနန်းတော်တကားဝါသွားပြီးတော့ရှင်မင်းကြီးအခုမှောင်နေတယ်ဟဲ့မှောင်တော့ငါဘာလုပ်ပေးရမှာလဲရှင်မင်းကြီးထွက်ခဲစမ်းပါထွက်ခဲစမ်းပါထွက်လာတဲ့အခါကျတော့ဝိုင်းမင်းဘာဖြစ်လို့တော့မှောင်နေလို့ဟဲ့မှောင်ကောင်းတာဗောဟဲ့ငါအိတ်ကောင်းနေလို့ရှင်တယ်ပြန်အိမ်ဦးမယ်နော်မဟုတ်ဘူးမောင်းနေပြီတော်တော်နဲ့မိုးမလင်းဘူးအရှင်မင်းကြီးဘယ်လိုလုပ်မှာတော့အဲ့တော့ဘယ်လိုလုပ်မှာတော့ဆိုတော့ငါဘာလုပ်ပြရမှာတော့အရှင်မင်းကြီးမင်းကြီးတရားနဲ့မညင်ညွတ်ဘူးဟဲငါကောင်းကောင်းနေတာပါဟဲ့ဟဲ့လို့ဆိုမင်းကြီးတရားနဲ့မညင်ဘူးပြောအောင်ငါဘာလုပ်ပြီလို့လဲဟဲ့ငါကြောင့်မဟုတ်ဘူးဒီတိုင်ကြီးထဲမှာအင်မတန်မှာအကျင့်သီလနဲ့ပြည့်စုံတဲ့ယဟန်တွေရောက်နေတာဖြစ်မဲ့သူတို့ကြောင့်ဒီလိုဖြစ်တာနေမှာရှာကြစမ်းစုံစမ်းကြစမ်းအာလဲနေလေအောင်မြင်းဆောင်မချမ်းလိုက်ရှာကြတာဧည့်စင်းလိုက်စစ်တာစိတ်ဓာတ်တို့ကလည်းမှာဘယ်နေရာမှာအဲ့ဒီအသေးတွေရှိလဲဘယ်နာမှာသွားတွေ့ကြလဲဘာရဏသီပြီးဦးဒိန်းတဲ့ရဲ့ဇယက်မှာသွားတွေ့ဟုတ်ပြီတွေ့လဲတွေ့ပါရှင်ပြားတို့ဖျားရှင်ပြားတို့ရှင်ပြင်းကြီးကပြောတော့အော်တကားတော့ရှင်မင်းကြီးဘာဖြစ်လို့တော့မှောင်နေတယ်ဗျာဟဲ့မှောင်တော့ငါတို့ကဘာလုပ်တတ်မှာလဲငါတို့က EPC လည်းမဟုတ်ဟုတ်လားမှောင်တာငါတို့ကလျှက်စင်ပြီးလည်းပြီးလို့မရငါတို့မှာဘာပါဝါမှမရှိဘူးနင့်ငါတို့ဘယ်လိုဘာလုပ်ပေးနိုင်မလဲမဟုတ်ဘူးအခုမှောင်နေတာရှင်ပြားတို့လုပ်တာမလားတို့ဘာမှမလုပ်ဘူးငါတို့မိထုံးပွဲလည်းမလုပ်ဘူးကြောက်လည်းမပွင့်ကြောက်လည်းမပွင့်ဘူးဟုတ်လားကြောက်လည်းမဖောက်ဘူးအေးစင်းနေတာပါနင်တို့ကငါတို့ရဟန်းတွေလာပြီးတော့လုပ်နေပြန်ပြီမဟုတ်ဘူးရှင်ပြားတို့နဲ့ပတ်သက်ဒီနေမထွက်တာရှင်ပြားတို့နဲ့ပတ်သက်ဟုတ်ပြီအဲ့တော့ပြောပါဗျာတပည့်တော်တို့တိုင်းပြည်သားတွေဒုက္ခရောက်အေးအဆုံငါပြောမယ်ဟိုမှာတွေ့ပါဟိုဒေဝီလာရက်တိတ်ငါ့ကိုမတောင်းပန်ဘူးငါ့ကိုပြန်မာထားတယ်အကြောင်မလို့ငါကနေထွက်တာနဲ့တပြန်နဲ့ခေါင်းခဏစိတ်ကွဲပါစေအပြစ်ရှိသူခေါင်းကွဲပါစေလို့ပြောထားတော့အဲ့ဒီရက်တိတ်ခေါင်းကွဲမှာအကြောင်ငါနေဦးတားထားတာအဲ့တော့ तू ငါ့ကိုပြန်တောင်းပန်မှပြန်တောင်းပန်မှနေထွက်ပြေလို့ရမယ်အဲ့တော့မှ तू ခေါင်းခဏစိတ်မကွဲမှာအဲ့တော့ရှင်ဘီယံအရှင်ယသိဖေဟာဟဲ့ပါလေဟဲ့အရှင်ယသိကဟိုယသိဘောမှာပြင်မာထားတဲ့အတွက်ကြောင့်တောင်းပန်လိုက်ပါဗျာဟဲ့ရာရာဆဆငါများပြန်ပြီးတောင်းပန်ခိုင်းရသူကငါ့ကိုစံကျင်လဲနေနေဟဲ့လေပင်လဲနေနေဟဲ့ငါ့ကိုပြီးတော့နေရာထိုင်တာမတက်ဘူးလဲပြောတယ်ဟဲ့နေရာမသိဘူးလဲပြောတယ်ဟဲ့ဒီလိုပြောတဲ့သူကဘာလို့ကတော့ပြန်ပြီးတောင်းပန်မဟုတ်ဘူးရှင်ယသိတောင်းပန်မှာလားမတောင်းပန်မှာလားမတောင်းပန်နိုင်ဘူးတောင်းပန်မှာလားမတောင်းပန်ဘူးလားမတောင်းပန်တိုင်းမှာမင်းဘာလုပ်ချင်လဲနှခါရှင်ယသိဘာလို့တောင်းပန်မှာလားမတောင်းပန်ဘူးလားဒါပဲပြောမတောင်းပန်ရှင်မင်းရှင်ပြဟုတ်ကပေါ့တက်ခေါ်တော့မှာလားမတောင်းပန်ဘူးလားတောင်းပန်ဘူးကဲမတောင်းပန်ဘူးဆိုလို့ချင်းလော်စားလဲဆိုကုတ်ခွဲရှင်ဘင်းရနော်ဒေဝီလာယသိကုတ်ဟဲ့ဒီလိုတောင်းပန်ရတယ်ဟဲ့ဒီလိုတောင်းပန်ကုတ်ကိုနှိမ့်ပြီးချတော့မှာအဲ့မှာမတောင်းပန်တော့လဲတောင်းပန်တကယ်သူဖြစ်သွားတာဟုတ်လားကစားကအေးအဲ့ဒါဆိုလဲပြီးရောဟဲတောင်းပန်ပြီးတယ်ဒါဖြစ်ပြီဆိုတော့နာရဒရတ္တရလှုပ်မဖြစ်သေးဘူးကဲရှင်မင်းကြီးသူ့ကိုမြို့ရင်းကရေကန်တကန်ကိုခေါ်သွားခေါင်းပေါ်မှာမြေဆိုင်ကဲကိုတင်ထားနေထွက်ပေးလိုက်တာနဲ့နေကသူ့ခေါင်းကိုထိုးမှာပဲမိုးချွတ်ပြစ်မိုးချွတ်ပြစ်တဲ့အခါမှာမြေဆိုင်ကွဲခံထားရင်မြေဆိုင်ကဲကွဲပြီးတော့သူ့အသက်ချမ်းလာရရလိမ့်မယ်
သူကလည်းဒေဝိလရဲ့တဲ့ကိုအရှင်ရသေးအရှင်ရသေးတပည့်တော်ကမှပြင်မာထားတာကိုမတောင်းပန်တဲ့အတွက်ကြောင့်အရှင်ပြားကောင်းကစေတနာပါပါနဲ့မတောင်းပန်တဲ့အတွက်ကြောင့်ကောင်းကွယ်ပါပဲဒါကြောင့်မြေဆန်ခဲတင်ထားနေထွက်တာနဲ့တပြန်နဲ့အရှင်ပြားရေထဲကိုငုတ်သွားပါငုတ်ပြီးတော့ပြေးပါတော့လွတ်အောင်ပြေးပါတော့အဲ့ဒီလိုနဲ့နာရဒရသေးတဲ့တကိုးနဲ့နေထွက်ပေးလိုက်တာနဲ့တပြန်နဲ့ဒေဝိလရသေးကောင်းပေါ်ကမြေဆန်ကိုဒိုင်းကနေမိုးချုပ်ပစ်ချလိုက်တဲ့အချိန်ဒေဝိလရသေးလည်းရေတော့ကိုသွက်နဲ့မြုပ်သွားပြီးတော့တစ်ဖက်ကိုအာချင်းကြောက်လန့်တကြောင်နဲ့ထွက်ပြေးလိုက်တာဟိုဘက်ကတက်ပြေးပြီးတော့ဦးရဖရတက်ပြေးတာခါတဲမိုင်မပါတော့ဟာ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 ပြေးတာဦးရဖရပြေးအဲ့ဒီလိုအနေနဲ့မဟုတ်ဘူးအပေပါကြာရတယ်ဟုတ်လားအဲ့တော့မြတ်စွာဘုရားဇပ်ပေါင်းတဲ့ချက်သားတို့အဲ့ဒီအချိန်တုန်းကရှင်ဘယင်းကယခုငါဘုရားဤကြီးတော်အရှင်အာနန္ဒဖြစ်တဲ့ကွယ်အဲ့ဒီတော့ငါပြောရဆိုရခပ်ပါပြီတဲ့ဒေဝိလယသိတိအခုတိတ်တာမတေပြစ်တယ်ကွယ်ဇပ်ပေါင်းတဲ့တရားနာပြိဿက်ဘာတော်တွေ့နေရနေရမတက်တာနေရအယူမတက်တာဟုတ်လားဖယားလက်ထံမှာလည်းဘယ်နေရသွားနေလဲဆိုမန်တက်အလေကောင်သွားနေတယ်နော်ပြီးတော့ကိုနဲ့မတန်မရနေရမှာနေပြီးတော့မတန်မရဟန်ဆောင်ပြီးတော့နေတယ်အနေမတက်ချင်းနောက်ဆုံးတော့ဘာဖြစ်လဲဒုက္ခရောက်လာတယ်ဆိုများဆက်ဆွဲတာခံရအတိတ်တုန်းကလည်းဘာဖြစ်လဲခြေရင်ကောင်းရင်မနေတတ်တဲ့ပုဂ္ဂိုလ်ပရင်ပေါက်တကားပေါက်မှာသွားပြီးတော့အိတ်တဲ့ပုဂ္ဂိုလ်အနေမတက်တဲ့အခါကျတော့တက်အနှင်းခံရတယ်နောက်တစ်ခါပြန်ပြီးမတောင်းပန်ဘူးခုအနေထားကိုနားမလည်ပဲနဲ့တောင်းပန်တဲ့အချိန်မှာမတောင်းပန်တဲ့အတွက်ကြောင့်ငိုချိုပစ်ခံရတယ်ဟုတ်လားနောက်ဆုံးအပယ်ကျရတယ်ဒီလိုမျိုးဒုက္ခတွေကဘာတွေနဲ့သွားပြီးတော့ထပ်ပတ်သက်နေလဲဆိုတော့နေရယူတတ်မှုနဲ့ဘာပြီးပတ်သက်နေတယ်ဘာနဲ့သွားပတ်သက်လဲအဲ့တော့ဒါနေရာနဲ့ပတ်သက်လို့တိုက်ဆိုင်လို့ခေါ်သွားတာနေရာဆိုတော့အဲ့ဒီလိုပါပဲကိုနဲ့တန်ရာနေရာမှာတန်တယ်လို့နေတတ်ရတယ်ဖရာတပည့်ဆိုလို့ရှိရင်နောက်ဆုံးစကားအမှားစကားလေးပြောထားခဲ့မယ်စိတ္တဒုက္ခသားများဘုသူတပည့်များပါလဲဒါဖြင့်စိတ္တဒုက္ခသားတို့ကိုဘယ်နေရာမှာတွေ့မြင်လိုက်တဲ့သူကမကြည်ညိုသေးတဲ့သူတွေကြည်ညိုရအောင်ကြည်ညိုသေးတဲ့သူတွေကလည်းပဲပို့ပြီးတော့ကြည်ညိုသလားပွားရအောင်နေနိုင်မလားဟာဒါစိတ်တုခသားတွေအင်မတန်ယဉ်ကျေးတာဟုတ်လားဟိုဘက်နဲ့ရှင်ရအောင်မတူဘူးပေါ့ဒီကပိုသားနေမှာပေါ့ဟဲ့ဒါအားလားဩစကားလေးတွေများသူတို့နှုတ်ကထွက်တဲ့စကားလေးတွေဘယ်လန်းသားတွေပါလဲစိတ်တုခသားတွေဟုတ်လားအင်မတန်ယဉ်ကျေးတာပါလားအာဘာသာသာသနာနဲ့ပတ်သက်ရင်လည်းဘာပဲလုံးလုံးအများနဲ့စီလုံးနေတာဘယ်သူတွေလဲစိတ်ဓာတ်ဒုက္ခသားတွေဘယ်တော့မှမကွဲဘူးဘယ်တော့မှဘာဖြစ်လဲဘယ်တော့မှကွဲတာပဲဘူးစိတ်ဓာတ်ဒုက္ခသားတွေကွဲလားမကွဲရဘူးလေဘယ်သူတပြည့်တယ်မလို့လဲဟုတ်ပြီဖရာတပြည့်ဆိုတဲ့အတိုင်းဝိုင်းနေရာလေးတခုရကြတယ်မလားအဲ့တော့အဲ့နေရာကိုရကြလို့ရှိရင်နေတအောင်နေဟုတ်လားဒေဝိလရသိတော့မလုံးနဲ့ဟုတ်လားနေတတ်မယ်ဆိုလို့ရှင်တော့အယုဒေပိခံရလိမ့်မယ်အဲ့တော့ဘလို့အမျိုးလေပင်တက်အနှင်းခံကြလားအယုဒေပိခံကြလားအယုဒေပိခံပါကောင်းတာတော့အရင်ကြိုက်တာစိတ်ဓာတ်ဒုက္ခသားများမရလေပင်တက်အနှင်းခံကြလားခံပါဗျာခံကြပါလေဘုရားပြုလာပြောလာမသိဘူးလေပင်တက်အနှင်းခံကြလားဘလို့နေကြတာလေအယုသိပေးတာခံကြတာနော်အယုသိပေးတာခံကြတာဒါဖြစ်လို့ရှင်မနေ့ပြန်လောက်လာဆောင်းဆန်းကြည့်မယ်တို့လားကုသရာတောင်းလို့လိုက်ခိုင်းဒီရောက်ကွက်ကိုကုသရာတောင်းပြန်မယ်ကုသရာဘလို့နေလဲခေါဘက်ကလူချင်းမင်းများဆက်ပြီးတော့အကဲခတ်လိုက်ပါဟဲ့လားဒီဟာတကံတကမတွေကလည်းအကဲခတ်လိုက်ပါစကားလေးတွေဘလို့ပြောကြလဲစုံစမ်းလိုက်မယ်ဆိုလို့ရှင်ဘလို့ပြောကြမလဲယောယောတေတေလည်းပြောတယ်အော်ဒါစိတ်ဓာတ်ဒုက္ခသားတွေဟဲ့စကားလေးကြည့်လိုက်။အော်မျက်နှာလေးတွေကြည့်တော့လဲရှင်ရှင်ပြပြနေဒါစိတ်ဓာတ်ဒုက္ခသားတွေဒီလိုမျိုးလေးရှိ။အော်အမူအရာလေးတွေကလည်းယောယောကြိုးကြိုးနဲ့ဒါဘာသားတွေလဲ။အော်ကိုနေရာကိုတော့မေ့နေတယ်နော်။ဘယ်နေရာမှာကြည့်ကြည့်ပွဲလေတင်နေတာကလည်းပဲလိုချင်တယ်စိတ္တဒုက္ခသားဆိုတဲ့နာမည်ကိုထိမ့်မယ်စိတ္တဒုက္ခသားဆိုတဲ့နာမည်ကိုထိမ့်ခြင်းကနေပြီးတော့ဖရာတပည့်ဆိုတဲ့နေပယ်ကိုသွားမယ်ဘယ်နေရာကိုသွားနေကြတာလဲအခုဖရာတပည့်ဆိုတဲ့နေပယ်လေးကိုရောက်အောင်သွားနေတယ်ဘယ်ကိုသွားနေကြတာလဲရ
ယတ္တိယဆိုတဲ့နေရာကိုဒီမှာနေပုံချလို့ရပြီနော်ဖယားသာသနာရဲ့မနေရာတနေရာရခြင်းတဲ့ပုဂ္ဂိုလ်များဖယားတပြည့်ဆိုတဲ့နာမည်လေးကိုရခြင်းတဲ့ပုဂ္ဂိုလ်များကိုအမှုရာယဉ်ကျေးစွာနှုတ်အမှုရာယဉ်ကျေးစွာစိတ်အမှုရာယဉ်ကျေးစွာဖြင့်နေထိုင်ကြရင်သစ္စာ၄ပါးတည်အောင်ကြိုးစားမြေဟုတ်လားသစ္စာ၄ပါးတည်၍ရုပ်တရားနဲ့ညီငွေသောပုဂ္ဂိုလ်များခန္ဓာငါးပါး၌ညီငွေမှုများသောပုဂ္ဂိုလ်များဖယားသာသနာတည်းမှနေရာရပါပြီဟုတ်လားဒါကြောင့်ဘိက္ခုဝေယံတို့များကိုจิตတော်ရေသမဏပြမဏအကျဉ်ယံပုံနာသူတော်အကောင်ပုဂ္ဂိုလ်တို့သည်ခန္ဓာငါးပါး၌ညီငွေမှုများစေခြင်းကပွားများအားထုတ်၍နေကြပါပေကုန်၏တေသမဏပြမဏထိုကဲ့သို့ကောင်းမွန်စွာကြည်ကြံကြကုန်သောတို့ယဟန်ပုံနာတို့သည်ဤမသမိန်ဓမ္မဝိနယေဤငါဘေယဤဓမ္မဝိနယတိဟုသောသာသနာတော်ထဲ၌ကာတန္တိထောက်ရာတိယယတ္တိယနေယရကြပါဘေကုန်ဤဟု၍ဘဂဝါသုံးလောကထုတံမြတ်စွာဘုရားရှင်ကိုကိုရောမြတ်ကြီးသည်အဝောဇကောင်စွာမသွေဟောကြားတော်မူခဲ့ပါပေတော်တည်း